အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာ့ဒ်ဝဲနက်ဝက် training and solution center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးပါကျွန်တော်တို့ဒီနေ့ lesson 4.8 အနေနဲ့ Microsoft Word page 4ရောက်တက်ချင်မှာရှိတဲ့ page select group အကြောင်းကိုကျွန်တော်တို့ပြောပြမှာဖြစ်ပါတယ် Okay ကျွန်တော် page select group ဆိုတာဘာလဲဆိုရင်ကျွန်တော်တို့ရှေ့ lesson တွေမှာကျွန်တော်တို့ insert study ပြီးသွားပါပြီကျွန်တော်တို့ Microsoft Word ကိုစပြီးတော့ရေးတာနဲ့စပြီးဖွင့်လိုက်တော့ ਨੇ page select group page select တက်ထဲကိုရင်းနှီးသွားတယ်ဘာလို့ကျွန်တော်တို့ရေးရမယ်ဒီစာရွက်အနေထားကိုကျွန်တော်တို့သတ်မှတ်ရမယ်အဲတော့ကျွန်တော်တို့သတ်မှတ်ချင်တဲ့စာရွက်အနေထားက normal လား narrow လား moderate လား wide လားစသဖြင့်ကျွန်တော်တို့သတ်မှတ်ရမယ် default နေတော့ကျွန်တော် normal ပါနေတယ် normal ကတော့ top dilemma bottom dilemma left dilemma right dilemma ဆိုတော့ဒီ margin ဆိုတာက dilemma ဆိုတာဘာလဲဆိုရင်ကျွန်တော်တို့ဒီ view တက်တဲ့ graph line ကိုဖော်မယ်ဆိုပြောတင်တာကအပေါ် dilemma ကွာမယ် bay bay dilemma ညာ dilemmaအော်ဒလမမစာကြည့်လို့မရဘူးဆိုလဲသဘောပြန်လာပါအဲတော့ကျွန်တော်က again မှာကျွန်တော်တို့ကစာမြတ်ရေးချင်တယ်ဆိုရင် narrow ယူလိုက်မယ် narrow ကအပေါ်ဘဲညာအောက်အကုန်လုံးကိုလမ်းမဝက်စီပြသွားတယ်အဲတော့ခုနကနေဇိုင်းကျွန်တော်တို့နည်းနည်းလေးစာပူရေးလို့ရတဲ့ area ပို့ပြီးတော့ကျေရောပါတယ်ဟုတ်ပြီနော်အဲတော့ဆိုတော့ again မှာကျွန်တော်တို့ကသူ့မှာပေးထားတဲ့ပုံစံတိုင်းမလုပ်ချင်ဘူးကိုယ့်ကို custom ပေါ့စိတ်ကြိုက်ကိုယ့်ကိုဒီ margin တတ်မှတ်ချင်တယ်ဆိုရင်အောက်ဆုံးက custom margin လေးကိုသွားလိုက်ပါပြန်ကျွန်တော်ကအခုဆိုရင်အပေါ်တလက်မှာဘယ်တလက်မှာအောက်လက်မှာဝယ်ညာလက်မှာဝယ်ကျွန်တော်ထားလိုက်ပါမယ်နော်โอเคကြည့်လိုက်ပါအဲဆိုရင်ပေါ်တလက်မှာဘယ်တလက်မှာဒီဘက်ကလက်မှာဝယ်အောက်ကလည်းလက်မှာဝယ်နေတာဖြစ်အဲဆိုတော့ margin မှာဆိုတော့ margin ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ဒီဘက် margin ဒီအဖြူတွေမှာစာရေးလို့မရဘူးကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဒီ aqua credit sec lead ပါပဲကျွန်တော်တို့စာပြီးရေးရအောင်เนาะဆိုတော့ margin သတ်မှတ်တာလည်းရေးကြည့်ပါတယ် orientation အနေနဲ့ကျွန်တော်ရေးမဲ့စာပဲက down line လားအလယ်ရလိုက်လား down line ဆိုရင်တော့ portrait ကိုယူအလယ်ရလိုက်ဆိုရင်တော့ landscape ကိုယူပြီးတော့ကျွန်တော်ရေးရပါမယ်ဟုတ်ပြီเนาะ okay size အနေနဲ့ကျွန်တော်ရေးတဲ့အခါမှာ letter လား legal လား a4 လား a3 လားစသဖြင့်ကျွန်တော်ရေးပါတယ် default နဲ့သူက letter ဝင်နေပါတယ်ဆိုတော့ letter ရဲ့အောက်မှာ 8.5 and cross 11 ဆိုတဲ့အဓိပ္ပာယ် 11 inches ဆိုတဲ့အဓိပ္ပာယ်ကဒီစီလက်တာရဲ့စာရွက်ကအရှိအနောက်က8.5 လမ်းမှာတောင်မြောက်က12လမ်းမှာဖြစ်ပါတယ်အရှိအနောက်က8.5လမ်းမှာတောင်မြောက်က12လမ်းမှာဖြစ်ပါတယ် A4 ရဲ့ A4 စာရွက်ရဲ့ဒီအရာကအရှိအနောက်က8.2လမ်းမှာတောင်မြောက်က11.69လမ်းမှာဖြစ်ပါတယ်โอเคเนาะကျွန်တော်က A4 နဲ့ပဲကြီးမယ်ဆိုရင် A4 စာရွက်လေးကိုယူလိုက်ပါโอเคเนาะဆိုတော့ကျွန်တော်တို့စာစစ်စာဦးသုံးရေးခြင်း margin တတ်မှတ်မယ် orientation တတ်မှတ်မယ်site သတ်မှတ်ရမယ်ဆိုတာဟုတ်ပြီเนาะ site သတ်မှတ်ရပါမယ်အဲ့တော့ column က default ရကျွန်တော်လက်ရှိနေမှာ1 column ဖြစ်နေပါတယ်အဲ့တော့ column ဆိုတာကကျွန်တော်တို့ဘယ်လိုလဲဆိုရင်ကျွန်တော်တို့ column ကကျွန်တော်တို့ခုဆိုရင်ကျွန်တော်တို့ရဲ့ဒီရေးထားတဲ့ sorryအခုဆိုရင်ကျွန်တော်တို့ရေးထားတဲ့စာရွက်က1 column မှာဖြစ်ပါတယ်အကြိမ်မှာကျွန်တော်တို့အဒီအကို column ခွဲပြီးတော့ရေးချင်တယ်ဆိုရင် base setup 2 column ယူလိုက်မယ် 2 column ဆိုရင်ဒီဘက်မှာ column တစ်ခုဒီဘက်မှာ column တစ်ခု 3 column ဆိုရင်1 2 3ဒီလိုမျိုးဖြစ်သွားပါမယ်ဒါ3 column မှာဟုတ်ပြီနော်ဒါ column ခွဲပြီးတော့ရေးတာပါကျွန်တော်အများအပြားတော့ကျွန်တော်တို့ top 1 column ရေးကြပါတယ်အကြိမ်မှာကျွန်တော်တို့ column 3ခုခွဲချင်တယ်ဆိုရင်တော့1 3ကိုရေးမယ်။နောက် column နှစ်ခုခွဲခြင်းเนาะ2ကိုရေးပြီးတော့ကျွန်တော် column နဲ့ခွဲပြီးတော့ရေးလို့ရအောင်။ Okay ။ဒါကတော့ကျွန်တော်ရဲ့ page setup group ထဲမှာရှိတယ်။ page layout တက်ထဲမှာရှိတယ်။ page layout တက်ထဲက page setup group ထဲမှာရှိတယ်။ဒီ margin orientation size နဲ့ column ဆွဲပါတယ်။ Okay ။နောက် lesson မှာကျွန်တော်တို့ page layout group တွေက page layout တက်ထဲက page background group ကိုထပ်ပြီးတော့တောင်းမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။